နိုဝင်ဘာလ10ရက်နေ့ဈေးစဖွင့်တဲ့နေ့မှာပဲဈေးအတက်ကိုအားတာနေတဲ့ကမ္ဘာရွှေဈေးကတော့လက်ရှိမှာ4082ဈေးတန်းကိုရောက်နေတာပဲဖြစ်ပါတယ်ဆိုတော့ကမ္ဘာရွှေဈေးက4000ဈေးတန်းနဲ့ဈေးစဖွင့်ပြီးတော့မှလက်ရှိမှာ4088ဈေးတန်းထိအမြင့်ဆုံးတက်ထားတဲ့အတွက်ကြောင့်မလို့ကမ္ဘာရွှေဈေးကတော့ဈေးစဖွင့်တဲ့အချိန်ကနေပြီးတော့မှအခုချိန်ထိ88ပေဝန်းကျင်အထိကိုဒါအလောက်ခက်ဖြစ်ထားတာပဲဖြစ်ပါတယ်ဆိုတော့ကမ္ဘာရွှေဈေးကရှေ့ဆက်ပြီးတော့မှဘယ်ထိတက်မလဲကျွန်တော်တို့ဘယ်နေရာတွေမှာရောင်းတဲ့ဝယ်တဲ့နေဆိုတာတွေကိုကျွန်တော်နဲ့ဒီဆက်ပြီးတော့မှသုံးသပ်ကြည့်ရအောင်ပါကျွန်တော် H4 time frame ရသုံးသပ်ရမယ်ဆိုလို့ရှိရင်တော့လက်ရှိမှာကမ္ဘာရွှေဈေးက4083ဈေးတန်းကိုရောက်နေတယ်ဆိုတော့လက်ရှိမှာကျွန်တော်အနေနဲ့ကတော့ resistance ဈေးတန်းအနေနဲ့4085ဈေးတန်းကိုကျွန်တော်ကစောင့်ကြည့်စေချင်တယ်ဒီ4085ဈေးတန်းအပေါ်ကိုဖောက်တက်နိုင်ခဲ့မယ်ဆိုလို့ရှိရင်တော့ကမ္ဘာရွှေဈေးက4035ဈေးတန်းဝန်းကျင်နေထိကိုဈေးအတက်လာနိုင်ပြီးတော့မှ4085ဈေးတန်းအပေါ်ကိုဖောက်တက်ပြီးမပိတ်နိုင်ခဲ့ဘူးဆိုလို့ရှိရင်တော့ကမ္ဘာရွှေဈေးက4026ဈေးတန်းဝန်းကျင်နေထိကိုအကျပြန်ပြီးတော့မှလာနိုင်ပါတယ်ဒါကြောင့်မို့လို့လက်ရှိအနေနဲ့4085ဈေးတန်းကိုကျွန်တော်စောင့်ကြည့်မယ်ကျွန်တော်4085ဈေးတန်းအပေါ်ကိုဒါကမ္ဘာရွှေဈေးကဖောက်တက်ပြီးပိတ်ခဲ့မယ်ဆိုလို့ရှိရင်တော့ဒါမျိုးဆိုတော့ဒီနေ့ရေတို့အဝယ် order ဝင်နိုင်တယ်ကျွန်တော်တို့ဘယ်နားမှာအမြတ်ပိုင်းဖြတ်မလဲဆိုလို့ရှိရင်ကျွန်တော်ဒီ4100ဈေးတန်းနောက်ပြီးတော့4110ဈေးတန်းဝန်းကျင်နေမှာမိတ်ဆွေတို့နေတေချာတဲ့အမြတ်ကိုပိုင်းဖြတ်ထားနိုင်ပါတယ်ဒီလိုမှမဟုတ်ဘဲနဲ့ကျွန်တော်တို့ဒီ4085ဈေးတန်းအပေါ်ကိုဖောက်မတက်နိုင်ခဲ့ပဲနဲ့ဒါပြန်ကန်ချခဲ့မယ်ဆိုရင်မိတ်ဆွေတို့နေရေတို့အရှောင်း order လိုက်နိုင်တယ်ဘယ်ဈေးတန်းတွေမှာအမြတ်ပိုင်းဖြတ်မလဲဆိုလို့ရှိရင်ကျွန်တော်တို့ဒီ4068ဈေးတန်းနောက်ပြီးတော့ကျွန်တော်တို့4059ဈေးတန်းဝန်းကျင်နေမှာမိတ်ဆွေတို့နေတေချာတဲ့အမြတ်ကိုပိုင်းဖြတ်ထားနိုင်ပါတယ်ဒါကတော့လက်ရှိအနေနဲ့စောင့်ကြည့်စေချင်တဲ့ဈေးတန်းမှာကျွန်တော်တို့ဒီနေ့တစ်နေ့လုံးအတိုင်းအတာရဆိုလို့ရှိရင်တော့ကျွန်တော်ကတော့လက်ရှိမှာဒီမှာပြထားတဲ့အတိုင်းပဲ4026ဈေးတန်းကိုစောင့်ကြည့်စေချင်တယ်ကျွန်တော်တို့ဒီ4026ဈေးတန်းအောက်ကိုပြန်ကျလာမှသာလျှင်ကမ္ဘာရွှေဈေးကအကျဘက်ကိုပြန်ပြီးတော့မှအားကောင်းနိုင်တယ်ဒီ4026ဈေးတန်းအောက်ကိုပြန်ပြီးတော့မှမလာနိုင်သေးဘူးဆိုလို့ရှိရင်တော့ကျွန်တော်တို့ကမ္ဘာရွှေဈေးက4135ဈေးတန်းဝန်းကျင်နေအထိကိုအတက်ပြန်ပြီးတော့မှအားကောင်းနိုင်ပါတယ်ဒါကြောင့်မလို့ကမ္ဘာရွှေဈေးပြန်ကျဖို့အတွက်ဆိုလို့ရှိရင်တော့4026ဈေးတန်းကိုစောင့်ကြည့်ဖို့လိုမယ်အဲ့တော့ဒီ4026ဈေးတန်းအောက်ကိုမရောက်သေးဘူးဆိုလို့ရှိရင်တော့ဒါမျိုးဆိုလို့နေအဝယ်ဘက်ကိုအားတာပြီးတော့မှအယောင်းဝယ်လုပ်နိုင်တယ်ဒီ4026ဈေးတန်းအောက်ကိုသာရောက်သွားခဲ့ပြီဆိုလို့ရှိရင်တော့ကမ္ဘာရွှေဈေးကရှေ့မှာပြထားခဲ့တဲ့အတိုင်းပဲ3960ဈေးတန်းအောက်တွေကိုပြန်ပြီးတော့မှရောက်လာနိုင်တယ်။ဒါကြောင့်မို့မေဆိုတို့အနေနဲ့ဒီ4026ဈေးတန်းနာကိုဒါဈေးကျလာတိုင်းမေဆိုတို့အနေနဲ့ဒါအဝယ် order ဝင်နိုင်တယ်ဒီ4026ဈေးတန်းအောက်ကိုသာဖောက်ကျခဲ့ပြီဆိုလို့ရှိရင်တော့ဒါမေဆိုတို့အနေနဲ့ရေတို့အရှောင်း order ဝင်နိုင်ပါတယ်ဒါဒီနေ့တစ်နေ့လုံးစာအတိုင်းထားအတွက်ဆိုလို့ရှိရင်တော့4026ဈေးတန်းကိုစောင့်ကြည့်စေချင်တယ်ဒီ4026ဈေးတန်းအောက်ကိုဖောက်မကျနိုင်သေးဘူးဆိုလို့ရှိရင်တော့ဒါမျိုးဆိုလို့နေနဲ့အဝယ် order လိုက်ပြီးတော့မှဖောက်ကျခဲ့ပြီဆိုလို့ရှိရင်တော့ဒါမျိုးဆိုလို့နေနဲ့အရှောင်း order လိုက်နိုင်ပါတယ်ကျွန်တော်လက်ရှိရေတို့အတွက်ဆိုလို့ရှိရင်တော့ဒီ4085ဈေးတန်းကိုပဲစောင့်ကြည့်စေချင်တယ်4085ဈေးတန်းအပေါ်ကိုဖောက်တက်ခဲ့မယ်ဆိုလို့ရှိရင်တော့ဒါမျိုးဆိုလို့နေနဲ့ရေတို့အဝယ် order လိုက်နိုင်ပြီးတော့မှ4085ဈေးတန်းအပေါ်ကိုမတက်နိုင်ခဲ့ပဲနဲ့ပြန်ကျခဲ့မယ်ဆိုရင်တော့ဒါမျိုးဆိုလို့နေနဲ့ရေတို့အယောင်း order လိုက်နိုင်ပါတယ်ခုကြည့်နေတဲ့မိတ်ဆွေတွေထဲမှာကျွန်တော်ကမ္ဘာရွှေအယောင်းဝယ်လုပ်ငန်းကိုစိတ်ဝင်စားတယ်ကမ္ဘာရွှေအယောင်းဝယ်အကောင့်ဖွင့်ပြီးတော့မှအယောင်းအဝယ်လုပ်ချင်တဲ့မိတ်ဆွေတွေအနေနဲ့ကျွန်တော်ရဲ့ Telegram Fiber ကနေတဆင့်အသေးစိတ်စုံစမ်းနိုင်ပါတယ်သင်တန်းတက်ပြီးတော့မှလေ့လာချင်တဲ့မိတ်ဆွေတွေအတွက်ကျွန်တော်သင်တန်းလေးကို Zoom class နဲ့ Video class ဆိုပြီးတော့မှနှစ်ပိုင်းခွဲခြားထားတယ်Zoom class ကတော့ကျွန်တော်သင်တန်းကြီး3သိန်းသတ်မှတ်ထားပြီးတော့မှ video class ကတော့ကျွန်တော်သင်တန်းကြီးသတ်မှတ်ထားပါတယ်။ဒါကြောင့်မလို့သင်တန်းတက်ပြီးတော့မှလေ့လာချင်တဲ့မိတ်ဆွေတွေကျွန်တော်ရဲ့ Viber Telegram ကနေတဆင့်သင်တန်းအနံ့နိုင်ပါတယ်ခင်ဗျာ။